ိစ္ဆာတစ်ခုတွေးလိုက်မယ်လို့ဆိုတဲ့ဓမ္မတွေပြီးလို့ရှင်းပြင်းဒီကိစ္စကိုရှောင်းနေရှောင်းရှောင်းနေနေနည်းကိုရှားရတယ်နော်ကိုလိုမရှိတဲ့ကိစ္စကိုတွေးရတော့မယ်လို့ဆိုလို့ရှင်းပြင်းကိစ္စကြီးရပြင်ရှင်းမှာကိုလိုမရှိတဲ့ကိစ္စတွေးတော့မယ်ဆိုလို့ရှင်းပြင်းနဲ့ယခုကလည်းပြင်ဆင်ပြီးဒီကလာဒါကဓမ္မတွေကထားကြမယ်ဆိုလို့ချင်းဖြင့်ဒီကိစ္စဟာချောင်ွဲလို့ရပါတယ်အာဟုကတော့ပြင်ဆင်မှုမရှိတော့ဘူးလို့ဆိုလို့ချင်းဒီကိစ္စရင်းနဲ့ပက်ပင်းမှာတွေးကြလို့ချင်းဖြင့်တွေးမှာပဲလက်နဲ့ရှာမယ်ဆိုတော့လည်းငါကရှာကြံတော့လက်နဲ့ကမရှိတော့အရှုံးပွဲပြီးဒီကလာရန်ကုန်စီမံကလေးခံရတော့မယ်ဆိုတာမငင်းတာမှန်ပါတယ်ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီဒကာသစ်တို့သိတဲ့အတိုင်းဒကာကျွေးတို့သိတဲ့အတိုင်းသိရမယ့်ကိစ္စဆိုတာလူတိုင်းတွေ့ရရှောင်းလို့ကွန်းလို့လွတ်ကင်းနိုင်တဲ့ကိစ္စကမဟုတ်ပါဘူးမဟုတ်ပါဘူးခန္ဓာရရင်ခန္ဓာဤအဆုံးဆိုတာရှိပါတယ်အဲ့ဒီတော့ဒကာဓမ္မတွေကသင်တာ"အိုးသိကိစ္စဆိုတာတို့မလဲတာမချောင်တာတွေ့ရမယ်ကိစ္စပဲ"မှန်ပါပါ"သိကိစ္စဆိုတာဘာဝလိမ့်မလဲတာမချောင်တာတွေ့ရမယ်ကိစ္စဆိုတာဘုရားဒကာဓမ္မတွေမှတ်ထားတော့"အော်ဒီကိစ္စပြန်တို့တွေ့ရမှာပဲ"တွေ့တဲ့အခါကျလို့ရှင်းသိတယ်ဆိုတာဒီဘဝကူးတာရှိတဲ့ဆိုတဲ့ဒီဘုရားကဘုရားကိုအကြောင်းမြင်ရလို့ဒီဘုရားကသုတိပြီဘုရားပြိတိဆိုတာလာတတ်ငါတိမလာခြင်းပါဘုရားတပည့်တော်ဖြင့်ဒီဘုရားသုတိပြီနောက်ပြိတိဆိုတာဖြင့်မလာခြင်းပါဘူးဒီလိုလို့ရှိဒါဖြင့်ငါဓမ္မကဒီဘုရားသုတိပြီဘုရားပြိတိလာတော့ဒီနေ့ကပြောသလိုဒုက္ခရင်ဆက်တယ်သူဒီကဗာသစ္စာနောက်ကြီးကျောင်းဘုရားရှိကပြင်ဆင်မှုလို့ပြင်ဆင်မှုမရှိဘဲနဲ့ရရမှာကပြိဋ္ဌာန်ဒုက္ခလဗာသစ္စာဟောဒီကြီးဖြင့်ဒီနည်းအားတဏှိပဲမှတ်ထားရတာဒုက္ခဆက်တဲ့နည်းကတဏှိသဘောကျဟောဒီဘုရားကဖြင့်သုတိဒုက္ခသစ္စာကတွေ့တယ်နောက်ပြိတိမလာတဲ့ဤကလည်းရှိသေးတယ်နောက်ပြိတိမလာတဲ့ဤကလည်းရှိသေးတော့ဒီဘောဒုက္ခသစ္စာပြီးနောက်ဒုက္ခလွတ်တာရှိသေးတယ်သဘောကျဒါပြန်ဘုရားကဓမ္မတွေမှာမသေးခင်ကစဉ်းစားကြရမယ်တွေ့တော့သိရမှာပဲသေခင်သေးညာတော့လေသေပြီရှားမယ်ဒုက္ခဆက်တာတစ်မျိုးဒုက္ခသိမ်းတာသေပါပါဗျာ။ဒါကခုရှိတာကိုခုစောစောကသိတာတော့ငါတို့ကြိုက်ရဒါကကောင်းကြုံလို့ယခုကာကပြင်ဆင်မှုရှိရမယ်။သေပါပါဗျာ။ယခုကာပြင်ဆင်မှုရှိတဲ့အခါကြလို့ရှင်မယ်ဒုက္ခဆက်တာဖြင့်မကြိုက်ပါဘူးဗျာ။ဒုက္ခသိမ်းတာဖြင့်ကြိုက်ပါလေလို့ဆိုလို့ရှိရင်လေ။ဟောဒီလမ်းနဲ့ရှိတာပဲလို့ဖတ်ရမယ်။ပါပါဗျာ။အဲဘုန်းကြီးတို့ဒကာဓမ္မတွေမသေးခင်ပြင်ဆင်ရမယ့်ကိစ္စသည်ဒုက္ခဆက်ွေရာကိစ္စကိုမကြောက်ရွံ့ခြင်းပြင်ဆင်ရမယ့်ကိစ္စရှိ။ပါပါဗျာ။ရိုးရာတိုင်းနေကြမယ်ဆိုရင်မပြင်ဆင်ဘဲနဲ့ဒုက္ခဆက်တဲ့ကိစ္စတွေ့မှာ။ပါပါဗျာ။သဘောကျ။ပါပါဗျာ။ဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေမှာယခုကမှပြင်းစင်ကြိမ်ရှိသေးတယ်ဆိုတာကိုဒကာသစ်တို့ဒကာကျွဲတို့ဥဒ္ဓဝုတို့မှတ်ထားတာပေါ့ပါပါဗျာဒုက္ခဆက်တဲ့ဆက်ရှင်လို့ရှိရင်လည်းတောင်းနေဖို့ပဲဆန္ဒပါဗျာဒါဒုက္ခမဆက်ရှင်ပါဘူးဗျာဒုက္ခသိကျင်ပါတယ်ဆိုလို့ရှိရင်လည်းပြင်းစင်မှုရှိတာအခုကပြင်းရအောင်ပြင်းစင်သားလည်းမဆက်ပါဘူးဆန္ဒပါဗျာရှင်းကြပြန်ပါဒါဖြင့်ဒကာဓမ္မတို့သေတဲ့ဤမှာပြန်ပြောလိုက်ပါဦးမယ်ဒုက္ခဆက်တဲ့သေပြီးဒုက္ခဆက်တဲ့ဤတဏှိဒုက္ခသိမ့်တဲ့ဤတဏှိပါဗျာ။ဒါနည်းရှိပါဘူး။နည်းနည်းကြည့်ရတဲ့ကအခုခွန်ကြီးကသစ္စာတရားတွေဟောနေတော့ဘုရားသခင်ကိုယ်တိုင်ကြီးမဆုံးတဲ့တရားသစ္စာမရောက်ခွင့်နဲ့လည်းလမ်းမဆုံးဘူးဆိုတဲ့တရားဒ
ဒီတရားကြီးကိုမှန်မှန်ကန်ကန်ကြီးပြောဆိုပြီးဒကာဓမ္မတွေသုံးမှန်နေပြန်တော့ဩသေပြီဒုက္ခဆက်တဲ့သစ္စာကလည်းရှိသေးတယ်မှန်ပါဗျာဒုက္ခမဆက်ဘဲနဲ့ဒုက္ခဆက်တဲ့သစ္စာလည်းရှိသေးတယ်လို့ယခုချိန်ကမှတ်တာမှန်ပါဗျာသဘောပါဗျာမှန်ပါဗျာသေပြီဒုက္ခဆက်တာကတနည်းနော်မှန်ပါဗျာသေပြီဒုက္ခမဆက်ဘဲနဲ့ဒုက္ခရတာကမှန်ပါဗျာဒါရင်ဗန်နီးရှိပါဘုရားကျေရာသိဆန်းနေဖို့အရေးဗျာမှန်ပါဗျာဘုရားဘုရားဒါပါလားသိဆန်းပါဘုရားဘုရားဒါကဓမ္မတွေတဲ့ဟောဒီလိုသိဆန်းနေတဲ့အရေးဟာစိုးစိုးကစွဆုံးမတဲ့ပုဂ္ဂိုလ်လိုက်နာတဲ့သဘောနဲ့ရှိကြမှာသိကြမှာမှန်ပါဗျာမျက်မှောက်လို့ရှင်းနေတဲ့ဓမ္မသေးတို့ဒီဘုရားမကောင်းလို့ဟိုဘုရားပြောင်းတဲ့အိဗယ်မျိုးစဉ်ဒုက္ခဆက်ဒီဘုရားဒုက္ခတွေသိပြီးဒီကရနေတော့ဒီဘုရားဒုက္ခသိတဲ့ပုဂ္ဂိုလ်ကတော့နောက်ဘုရားဆိုတဲ့သဘောကြီးဒုက္ခမလာတဲ့သဘောပါအဲ့ဒါတွေပိုင်ပိုင်နိုင်နိုင်သိထားတော့ဟောဒုက္ခဆက်တဲ့နေရာတောင်ရောင်နောက်ရောင်ကံကုန်တဲ့ချိန်ကုန်တဲ့ပုဂ္ဂိုလ်များဒုက္ခဆက်တဲ့နေလိုက်နေတာပါဘုရားရှင်းမလားရှင်းပါဘုရားနောက်ရောင်ကံကုန်တဲ့ကိုအသာသွေးချိတ်ထားပြီးဒီကလာဘုန်းကြီးတို့ဓမ္မတွေကဆရာဝန်တွေတဲ့ဆရာသမားဆင်းဆက်ဆောင်းလာပြီးကလာသုံးမာတဲ့ဥပဒနာအလုပ်ကြည့်လုပ်ကြမယ်ဆိုလို့ချင်းဖြင့်ဒါဒုက္ခမဆက်တဲ့ဤပဲရှင်းဒါဖြင့်ဒကာဒကာတို့မှာတဲ့သိရမှာမလွဲညာတော့လေသိပြီးဒုက္ခဆက်တဲ့ဤတည်းဒုက္ခမဆက်တဲ့နေ့ကတည်ပါဗျာဒါတော့ဗန္နီရှိတယ်နနည်းရှိတယ်ဟောကြပြင်ဒကာဓမ္မတွေရှိကိုအကြောင်းဖြင့်သိကြပြီရှိသွားမယ်လမ်းစဉ်ကြီးကတော့သိပြီသိတော့သိတယ်ညာတော့ဒကာသိပြင်စင်မှုကဒုက္ခဆက်ရှင်တဲ့ပုဂ္ဂိုလ်ဒီရိုးရတိုင်းနေပါဒုက္ခမဆက်ရှင်ပါဘူးဆိုရင်ဒဂရမတို့တရားဟောတာနဲ့သိမြပြောတာကိုလိုက်နာတာ။ဒဂရတိတကပြောရမယ်။မပြောလို့ရှိရင်ဒဂရမတွေမှာသူ့ကိုယ်တိုင်ကတော့ဖြင့်ဘယ်နည်းနဲ့မှသိမှာတော့သိရဲ့။သိပြီးဒုက္ခဆက်တဲ့နည်းဒုက္ခမဆက်တဲ့နည်းတော့မသိဘူး။အဲ့ဒီတော့ဘိန်းတို့ဒဂရမတွေမှာဒုက္ခဆက်တဲ့နည်းကိုရှောင်ပြီးတဲ့ကလာဒုက္ခသိတဲ့နည်းကိုအဲလိုက်လာဆောင်ရရလိမ့်မယ်ဆိုတဲ့ဥစ္စာရေးကြည့်တော့ချက်ပဲသဘောပါရဲ့ဒါရရကသွေသမင်ညနဲ့ဆိုလို့ရှိရင်ဖြင့်ဒီအကြောင်းကိုပြောဖို့ဥပဝန်လေးတယ်နော်ပြောဖို့ဝန်လေးတယ်တဲ့အလုံးမလုံးတဲ့ပုဂ္ဂိုလ်တွေတွတ်မှာဆိုလို့ရှိရင်ဒီကားအဲဒီပြိဒုက္ခဆက်တဲ့နေရှိတယ်ဒုက္ခမဆက်တဲ့နေရှိတယ်လို့ဆိုတဲ့စကားဟာအကြောင်းကိုလည်းတင်းလို့မသိဘူးနေရှိတယ်လို့လည်းမသိဘူးဘုရားပြန်ခွင့်ရတဲ့ဓမ္မတွေသာသနာ့ဘုန်းကိုသာသနာ့ရင်းတရားဟောတော့ကံကောင်းကြောင်းသင်ပေးကြတာဩနှစ်နည်းရှိတယ်ကိုဒီပြိဒုက္ခဆက်တဲ့နေကဒုက္ခချုပ်တဲ့နေ့ကအမှန်ပါဘုရားဒုက္ခချုပ်တယ်ဆိုတာကဒုက္ခမလာဘဲနဲ့ဒုက္ခလာတာကိုဆိုပါလေအမှန်ပါဘုရားအဲ့တော့ဒါဒီငနည်းရှိပြီးကာလနေတာကိုကိုယ်ကြိုက်ကဒကာမတွေဩသိယခုဘဝသေးတာလည်းဒုက္ခသစ္စာဖြစ်နောက်ပြိပြိနေမှုရတာလည်းဒုက္ခသစ္စာဖြစ်ဒီလိုဆိုတော့ဒုက္ခဆက်တာတော့တပည့်တွေတော့မကြိုက်ဘူးဒါကသစ္စာသိပြီးသားပုဂ္ဂိုလ်အများကြီးနှလုံးသွင်းပါလို့မှတ်လိုက်ပါပါဒါပဲပုဂ္ဂိုလ်ပါလေအဲဒါကသစ္စာမလွယ်ဘူးသစ္စာမသိသေးတဲ့ပုဂ္ဂိုလ်တို့ပါဖြင့်ဒါအဲတဘွားမကောင်းတော့လဲနောက်နောက်ဘွားကောင်းဖို့ပြောင်းရမှာပဲဆိုတဲ့အသွားကြီးဒဂရမတို့နှုတ်တော်တက်တယ်လို့ဆိုရင်လွဲပါဘုရား။ဒါတွေဒဂရမတွေကသူများပြောတာမယောင်နဲ့သစ္စာတရားကိုဘုရားဟောတော်မူတာဝိသာမှန်ထားပါဘုရား။သစ္စာတရားဘုရားဟောတော်မူတာမှန်ထားလိုက်တော့
သေးတာကသုတိစေဘာသစ္စာလဲနောက်ဒီတော်နေတဲ့အတွက်ပရိသေတွေတခုခုမေယပရိသေရရလူပရိသေရရနတ်ပရိသေရရရာကျန်တာရဘာသစ္စာဘောဒါသစ္စာသိထားတဲ့ပုဂ္ဂိုလ်ကတော့ဒုက္ခရှက်မကြရဘူးဒါကသေကောကြိုက်သစ္စာသိတဲ့တတ္တိဒဂါရမကိုဒုက္ခဆက်တာမကြိုက်ပါဘူးဆိုတဲ့ဥစ္စာဘုရားဟောရေသာသနာ့ရင်းတရားနာခါရလို့နော်နတ်ဘုရားကျင့်ဖြင့်ဒီဘုရားသုတိစိတ်နဲ့ဒေဝိဒ္ဓကာကနတ်ဘုရားနတ်ပရိသေနေရမယ်ဆိုဒဂါရမတွေကသစ္စာမသိတော့ဘုံတော်လေးရဲ့ဗျာကြိုက်ချင်ကြိုက်ချင်ကောင်းပါလေလို့ဆိုခြင်းဆိုပလိုက်ဘုရားဒါပေမဲ့ပုဂ္ဂိုလ်ကောင်းလို့ငဲတဲ့အခါကျတော့တရားတော်လုံးဖြေထုတ်နိုင်ရတယ်။ဘုရား။ပြိတိကြိုက်တဲ့ပုဂ္ဂိုလ်ကဘာမှသိတယ်။ဘုရား။တဲရကြောက်ရကောင်းပါ။ဘုရား။ဉာဏ်နဲ့စဉ်းစားရပါဉာဏ်နဲ့စဉ်းစားရပါသစ္စာမသိတဲ့ပုဂ္ဂိုလ်ကဒီဘဝသူ့ပြေလို့ဖြစ်ရင်နောက်ဘဝနောက်ပြည့်တွေနေရမယ်နောက်ပြည့်တွေဖြစ်ရမယ်ဇမဝိဂ္ဂေဖြစ်ရမယ်အစရှိတဲ့ဟောတဲ့ပြောတဲ့တရားကိုပဲသစ္စာမဆောင်မှုသေးနားမဆောင်မှုသေးလို့ရှင်တရားကျွတ်ကြိုက်တယ်ကြိုက်ပါဘူးဗျာဒါပါနားနယ်လို့ပါလားဩဒါဖြင့်တရားဓမ္မတို့အာလုံးတရားတော်လုံးတရားဓမ္မတို့သစ္စာမသိတဲ့ပုဂ္ဂိုလ်များဒုက္ခရှိရင်လည်းဒုက္ခကြိုက်တာဘယ်လိုဆိုကြပါ့မလဲဒီယခုနေရတာလည်းဒုက္ခသစ္စာခန္ဓာကြီးနဲ့သိရမှာလည်းဒုက္ခသစ္စာခန္ဓာနဲ့သိရမယ်နောက်ရမယ်ခန္ဓာရဲ့လည်းဒုက္ခသစ္စာပဲဟုတ်ပါဘူး။အော်သစ္စာမသိတဲ့ပုဂ္ဂိုလ်များဘုရားသိတယ်မလဲသိရင်ကနတ်ဘဝကြိုက်ရုပ်ဓမ္မဘဝကြိုက်ရုပ်လူပြန်ဖြစ်တိုင်းကြိုက်ရုပ်ဒါကြိုက်ရှက်ရှင်ကြိုက်ရတယ်ကြိုက်ပါပါဘယ်နဲ့ကြောင့်ဒီကြိုက်ကြိုက်ပါလိမ့်မလဲလို့ဘုန်းကြီးတို့ဓမ္မတွေကကိုယ်ပိုင်ရနဲ့တွေးကြည့်တော့ယနေ့ပေါ်ပါရဲ့ဘယ်လိုပေါ်ပါလဲဒဂါရမသစ္စာမသိတဲ့အဖြစ်ဟာအာလုံးစဉ်းစားကြည့်ကြမှာအဆိုးအဝါဆုံးဆိုတာပေါ်တယ်ပေါ်ပါရဲ့သစ္စာသိတဲ့ပုဂ္ဂိုလ်ကလေဒီဘုရားဗျာယခုနေရတာလဲခန္ဓာကြီးကတစ်ပတ်သစ္စာသိလို့လည်းဒုက္ခသစ္စာနဲ့ပဲတပိတော့သိရမှာဖြစ်ပါလေအဲ့တော့ဒီဒုက္ခများဇတ်သိမ့်မယ်ဆိုလို့ချင်းဖြင့်တပည့်တို့ကြိုက်ပါလေလို့ဆိုတဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်ပါလဲသစ္စာသိတဲ့ပုဂ္ဂိုလ်နော်ဩသစ္စာသိတဲ့ပုဂ္ဂိုလ်ကဒုက္ခသိမ့်တာကြိုက်သစ္စာမသိသေးတဲ့ပုဂ္ဂိုလ်ကဒုက္ခဆက်ရတာကိုကြိုက်ပါဗျာတဲ့လွဲပါသင်္ကြန်ကြပါသင်္ကြန်ကြပါဒဂါရမတို့ခပ်ပြေးပြေးပဲဒဂါရမရဲ့ညာထဲမှာဘောင်္ဂါတို့ပဲဆိုးဆရောက်နေတယ်ဆိုတာကိုယ့်ဟာကိုယ်ဆုံးပြည့်ချက်ချမ်းနိုင်အောင်လို့ဒီတရားကိုရှင်းပိုင်းကနေသိကြတာဒဂါကျွဲဝေဘာမဲနေပါလေမှန်ပါပါဒဂါကျွဲဒေဝတရားမှာဒဂါသစ္စာနဲ့သိကြပါပဲမှန်ပါပါနောက်ဒုက္ခရမှာကြဲမကြဲဘယ်နဲ့ကြောင့်ဒဂါကျွဲမကြဲပါလေလို့မေးတော့သစ္စာပါပါငါကြိုက်တဲ့ပုဂ္ဂိုလ်များကိုအကဲခလိုက်တော့သစ္စာမသိပါဘူး။ဒါဖြင့်သစ္စာမသိသံဃာဆက်တယ်။မှန်ပါဗျာ။ရှင်းပါဘူး။သစ္စာသိတော့သံဃာပြတ်တယ်။ပေါ်ရ။သစ္စာမသိတော့မှန်ပါဗျာ။အင်းသစ္စာသိပြန်တော့မှန်ပါဗျာ။ဘုရားရှင်ကိုရမေကြီးကမဟာဝါကရီတော်မှာသရဏရိယသစ္စာမယဓာကုဒ္ဒအဋ္ဌကနာသံဂရိတန္တိကမဂဏန္တာစုဓာတုဝဓာရီတုအစောရှိနေတဲ့ကိုရမေကြီးကသူကိုယ်တိုင်ဟောပြီးသစ္စာမသိရင်သံဃာရှိရကွာသစ္စာသိလို့ရှင်သံဃာစကံတော့တကွာဆိုတာဖြင့်ယနေ့ပေါ်သွားပေါ်ရည်ဦးလားအဲ့တော့ဒဂရမလေးခင်ဗျားတို့သစ္စာမသိလို့ရှင်းဖြင့်တတကဘုရားရှင်မှာသွားပြီးကြရဒီဒီဘုရားသူတင်မလေးသေးရရလို့ရှင်းဒီပန်းဒီရှိမီးဒီတွင်ဒီသင်္ကဒီကြောင့်ဒီကံတွေကပြည့်လို့ဟာလူဘုံကဘုံအချင်းချင်းခံကြရပါလို့ဤလို့ဆိုပြီးကြလာဘုရားရှင်မှာကိုလိုချင်တာတွေတောင်းရခြင်းဒီသနာကလည်းတောင်းလိုက်မှန်ပါဗျာဒ
ဒါဘာမသိတဲ့ပုဂ္ဂိုလ်ဘုရားကပြုံးချလိုက်ဘုရားကပြုံးချလိုက်ဟောဒုက္ခမှာမသိဘဲနဲ့ပုဂ္ဂိုလ်တွေဒုက္ခပြန်ယူနေပြန်ပြီဆိုတဲ့အဓိပ္ပာယ်နဲ့မပြုံးဘူးတကယ်ကြောက်ချက်ပေါင်းပါဘောရလားဘောရပါဘုရားဒီဟာကိုခင်ဗျားတို့ပြုမသိခင်ခါတုန်းကလေဒေသဟုတ်မှန်းနေနော်ဘာမသိခင်တော့ပါလေသစ္စာမသိခင်တော့ဟုတ်ကြည့်တင်ခဲ့တယ်ဆိုတော့ပေါ်ကြပါဘုရားယခုတော့ဖြင့်တရားကျေရေတရားသိသူဆောင်ပြီးဒီကလာဦးလာဘူးလို့မဲလိုက်ပါလေဒီဒုက္ခနဲ့သိပြီးဟိုဒုက္ခကကိုယ်တိုက်ရှင်သေးတာမေးရင်မနဲ့ပြောဘုရားအဲဒါပါသိတဲ့ညာကပြောပါလေဘုရားတရားသိတာမသိဘူးဒီကံကဒုက္ခသစ္စာသံဃာကြီးကိုအမှန်မြင်တော့မှန်ဖြစ်ခြင်းနဲ့ညာဘုရားနာပါများလို့ဟောလာတဲ့ညာဆိုတော့သစ္စာသိတဲ့ညာပဲဆိုတဲ့ဆရာကသူရှင်းသွားပါဘုရားရှင်းမလားရှင်းပါဘုရားအဲ့ဒီတော့အခုဟောညွှန်ကြတာဓမ္မတွေဟာဒီဒုက္ခပြီးနောက်ဒုက္ခတာတပြည့်တော့မကြိုက်တာမှန်ပါပဲဘုရားကောင်းပြီတော့သိုံနဲ့လေသစ္စာသိရင်နဲ့လေဒကာဓမ္မတို့ဒီတဲ့သစ္စာအလုံးမလုံးပါသေးပြန်တော့လေဥပအောင်ကြီးလိုသေးတဲ့သူမလိုပါဘူးခင်ဗျာမလိုပါဘူးခင်ဗျာသစ္စာအလုံးလုံးကြပါအောင်မှန်ပါပါဒကာဓမ္မတွေဘာလို့ ਆ သစ္စာသိရင်နဲ့မရခိုင်းနဲ့သစ္စာကိုပင်တခါလေဒကာဓမ္မတို့ပယ်နိုင်တဲ့သစ္စာပယ်ရပိုင်ပိုင်နိုင်နိုင်သိတဲ့သစ္စာကိုပိုင်ပိုင်နိုင်နိုင်သိရအောင်ဒီနှစ်ခုရေးကြည့်မကြည့်ဘူးလားဘယ်ရမှာသစ္စာကိုဘယ်ရပိုင်ပိုင်နိုင်နိုင်သိခဲ့တဲ့သစ္စာကိုပိုင်ပိုင်နိုင်နိုင်သိရအောင်အရေးကဖြင့်ဥပအောင်ပွားများမရမပွားများလို့ရှိမရဘူးဆိုတာဘုန်းကြီးတရားတော်မကြီးရှင်းရှင်းလင်းလင်းမှတ်ပြီးသားတော်ဒါဖြင့်ယခုအချိန်မှာပယ်ရတဲ့ပယ်အပ်တဲ့တရားပယ်ဖို့အချိန်မဟုတ်ပါဘူး။ပိုင်ပိုင်နိုင်နိုင်သိဖို့တရားကိုပိုင်ပိုင်နိုင်နိုင်နိုင်သိဖို့အလုပ်ကိုလုပ်ပါမှတို့နောက်ဒုက္ခသစ္စာနဲ့မဆက်မိပါပဲ။ဒါတော့အရေးကြီးပါလေ။ဘုရားဓမ္မတို့ဒီစကားတွေကားလို့ဆိုလို့ရှိရင်ဖြင့်လို့ကျင်ပြီးမလုံးပြန်တော့တယ်ကသိရပါဘုရားအေးဒါကြောင့်သစ္စာသိတော့သိတာပဲသိပြီသိညာတော့လေသစ္စာအလုပ်ကိုနှလုံးသားမှာမှန်တဲ့မလုံးသေးပြန်တော့လေမသိတဲ့ပုဂ္ဂိုလ်လူပဲဒါကြောင့်ပြန်ရမှာဆိုရမဆိုရဆိုပါဘုရားအေးဒါကြောင့်ဘုန်းကြီးဃာရမတွေမှာသိရမှာတော့သိပါတယ်နောက်ဒုက္ခချက်မှုကိုလည်းမကြိုက်ပါဘူးသူတော့အင်းသစ္စာတော့သိထားပြီသစ္စာလုံးမလို့ရသေးလို့ရှိရင်လေဘယ်ရတဲ့သစ္စာမပဲလို့ဘိုင်းဘိုင်းနိုင်နိုင်နိုင်သိရမယ်သစ္စာကိုဘိုင်းနိုင်နိုင်နိုင်မသိခဲ့ပြီရှိတော်လေဒကာဓမ္မတို့ဒုက္ခသစ္စာပြန်ဆက်မှစိုးရမစိုးရဘယ်ကြရဘိဒကာဓမ္မတွေယနေ့အချိန်ရှိနေသေးတော့ဒါရင်တပည့်တို့နောက်ဒုက္ခမဆက်တဲ့ဥစ္စာကိုတပည့်တို့ကျိုးရောက်လာတော့မယ်ဆိုတော့ဆရာအားလုံးကခင်ဗျားတို့သစ္စာတိပိဒပုဂ္ဂိုလ်များဤတောင်းခံလို့ရအရှင်းသင့်ဖြစ်ရမယ်မှန်ပါဘူးရှင်းသင့်ဘူးလားမှန်ပါဘူးတောင်းခံလို့ရအရှင်းသင့်ဖြစ်ရမယ်မှန်ပါဘူးနောက်တော့ရှင်းရင်မကြိုက်တော့မကြိုက်ဘူးမကြိုက်တာနဲ့တွေ့ရတာပဲမှန်ပါဘူးနောက်တော့ကသစ္စာလာလာတော့မကြိုက်ဘူးဗျာမကြိုက်ပေမဲ့လည်းပဲတဲ့တရားမပဲပိုင်ပိုင်နိုင်နိုင်သိရမယ်တရားကိုပိုင်ပိုင်နိုင်နိုင်မသိသေးလို့ရှိရင်လည်းမကြိုက်တော့လည်းရနိုင်မယ်မကြိုက်တော့လည်းရမှာပဲဆိုတော့ပေါ်ကြပါဘူးဒါဖြင့်ယနေ့ဒီတရားတော်မှာဘုန်းကြီးဓမ္မတွေအရင်ကြရင်ရှိရဲ့ပြိတ္တကာလနေတော့အင်းဒါဖြင့်အရှင်ဘုရားတပည့်တို့နောက်ဒုက္ခမလာတာတော့အမှန်ကြိုက်ပါပဲအဲ့တော့ဘုရားပြင်ဆင်ခြင်းရှိတော့ပြင်ဆင်ရမှာအလုတ်တာဖေးပါတော့မှန်ပါဗျာဒါသိရေးကြည့်ပါလေဆိုတာပေါ်လာမှန်ပါဗျာရှင်းရအင်းဒကာဓမ္မတို့
နောက်တော့လာလာတော့ဒီတရားတွေပဲတွေ့နေတယ်မကြိုက်ပါဘူးဒီတဲမှာနောက်တွေတွေနောက်တွေတွေလာတော့ကြိုက်ကြရရှိရဲ့နင်သစ္စာသိတဲ့ဉာဏ်ကြောင့်ပေါ့ဗျာမြတ်ပါဘူးဗျာမြမတွေတွေသေဒီဝေမန္တပြိတွေလူပြိတွေလာရင်ဟောသာသာတိတိဒုက္ခသစ္စာကစပြန်လို့သာတိတိဒုက္ခသစ္စာကစပြန်လို့လေကြိုက်เสียမရှိပါဘူးဆိုတာပေါ်သွားတာဒါဖြင့်ဗျာဒီလိုဒုက္ခကမဆက်လို့လားအမှန်ပါပဲသာသာဒုက္ခကမဆက်လို့ဒုက္ခမဆက်လို့လားအမှန်ဖြစ်ခဲ့လို့ရှင်းပြန်သစ္စာတော့သိပြီဒုက္ခလည်းဒဂရမတော့နောက်ဒုက္ခဆိုတာမဆက်လို့တာလို့ဒါလည်းသူတောင်းอยู่လို့လည်းမရတော့နောက်ဒုက္ခဆက်မဲ့တရားဆိုတဲ့သမှုရိယသစ္စာကိုလည်းချစ်လို့ပယ်ရတယ်မှန်ပါပါသမှုရိယသစ္စာပယ်မဲ့ကြံရံတော့လေဒုက္ခခံနိုင်နိုင်သိဖို့အရေးကလည်းချစ်လို့အရေးရှိသေးတယ်မှန်ပါပါသဘောကျဒါဖြင့်အခုပြင်ပြရမယ့်အရေးဒီပယ်နေရပါလိမ့်မလုံးမဲတဲ့ခါကျတော့နောက်တော့ကမဆက်လို့သောပုဂ္ဂိုလ်များကြီးအရေးဟာဖြင့်သမုဒိယကယ်ဖို့ရင်းနဲ့ဒုက္ခခံနိုင်ပြီကိုအရေးနှရေးကြံသေးတယ်။ဘာကြ?ဘာကြ?သမုဒိယကယ်ဖို့ရင်းနဲ့ဒုက္ခခံနိုင်နေပြီကိုအရေးကြံပါလေ။ဒီရင်းတစ်ခုအောင်းမြင်လို့ရှင်ပြန်ခင်ဗျားတို့လိုရှိတဲ့ဒုက္ခမဆက်မှုဟာကိစ္စပြီးတော့ပါလေ။မဲရလူကြီးတဲ့ဒုက္ခမဆက်မှုပါဘောဒါဖြင့်ဘုရားဓမ္မကကျင်ညာဆိုဆင်ညာဆိုတော့ဘောကြကျင်ညာဆင်ညာပါလို့ဆိုတဲ့ဒါဖြင့်ဒါဘုန်းကြီးကကောင်းဆောင်ပြီးတဲ့ကာလဘုရားဓမ္မကအာသစ္စာလည်းသိပြီးတော့ဖြစ်ကြပါတယ်ဆိုတော့ဖြစ်ပြီးတော့ဖြစ်ကြများတော့လေနောက်တော့ကမဆက်ဖို့အရေးကိုဆက်တတ်တဲ့တရားပဲပယ်ဖို့အရေးဟာလည်းသူတို့ကြံသေးတယ်ဒုက္ခခံနိုင်နေတဲ့ကိုအရေးကလည်းအဲဒီကြံတဲ့အရေးတစ်ခုကိုဒီကအကျိုးရဲ့သူတို့လုံးလိုက်ရလို့ရှင်းပြန်ဥပါအောင်ဆက်ပြန်မြင်သေးတယ်အပြင်ဒကာဓမ္မတို့အခုလိုရှင်းရှင်းခါကသင်ရမယ့်အရေးဘယ်နည်းပါသိမလဲဆိုတာပေါ်ကြဘယ်နည်းပါဆက်တတ်တဲ့တရားကယ်ဖို့ရည်တည်သဘောကျယခုရှိတဲ့ဒုက္ခဘယ်မှန်နေသိဖို့ရည်ကတည်ဘယ်နည်းပါနည်းရှိနေတယ်ဆိုတာဖြင့်ဒကာမတွေပေါ်ပါတယ်ဒကာကျဲဂိဆိုင်နာထောင်ပါဗျာဂိဆိုင်နာထောင်မှာဒကာစစ်တို့ဒကာအုံးတို့နော်ပါဗျာဒါကြောင့်လဲဆိုတော့ဒီလိုကပြီးပြီမကျင့်တဲ့ပုဂ္ဂိုလ်ဖြစ်မှာဆိုလို့ပြောရပါဘူး။မှန်ပါပါဗျာ။ပြီးပြီတော့ပြီးပြီတော့ဟောဒီလိုနောက်ကလေးတွေကဒုက္ခသစ္စာတော့ပြီးပါရဲ့ဗျာ။ဆိုပြီးကလာနေနဲ့လေဒုက္ခသစ္စာပြန်လုတ်တတ်တယ်ပြန်ဆက်တတ်တယ်သမှုရိယမပယ်လို့ရှိရင်လည်းတကားကျွယ်လာဦးမှာ။မှန်ပါပါဗျာ။ဒုက္ခလား။မှန်ပါပါ။အဲ့ဒီသူ့ပယ်မဲ့ကြံပြန်တော့လေသမုဒိယသစ္စာပယ်မဲ့ကြံမြန်းတော့လေဒုက္ခကိုပိုင်နိုင်နိုင်နဲ့ပြုစုပံဒုက္ခကိုပိုင်နိုင်နိုင်နဲ့သိဖို့အရေးကလေစွတ်တို့အရေးတရေးကြံသေးမကြံရဘူးလားအေးဒါကြောင့်ဩတို့ဆရာကိုကြီးဒီတို့ကသစ္စာသိပြီးနောက်ဘဝမဆက်ရှင်တဲ့သဘောကိုတော့ဟောပြီးပြီတို့အရေးဒီကြံပါသေးလားဆိုတာပေါ့ပါပါတို့အရေးဒီကြံပါလေလားဆိုတာသေသေးချာချာမှတ်ကြပါ gain ကြံတဲ့အရေးကိုကြံဘုန်းကြီးတို့ကပဲကောင်းဆောင်ဒီကာလဒီကာလဓမ္မတွေဟောတာဟောတာကြံသေးတယ်ဒါလေးဖြင့်ခမရယ်ကမသေးခင်လောက်ပါမယ်အရေးလေးဘယ်လိုဆိုကြပါမသေးခင်လောက်ရမယ်အရေးကြံသေးတယ်ဆိုတော့ဒါကြေးသေရမသေးသေးတော့မသေးခင်လောက်ရမယ်အရေးလေးလောက်ပါပေါ့ဗျာမလို့ရင်တော်ပါအေးဒါကြောင့်မသေးခင်လို့ရမယ်အရေးကဒကာဓမ္မတို့သမုဒိယသစ္စာပယ်ဖို့အရေးလက်ရှိဒုက္ခခံနိုင်နိုင်နိုင်သိဖို့အရေးဒီသေးရပါမသေးခင်လို့ရမယ်အရေးကသမုဒိယသစ္စာကိုလက်ရှိဒုက္ခသစ္စာကိုဒီနေ့တရားမှာဖြင့်
အမတန်သာပါတယ်လို့ဥပါဥ်မှတ်သားပါဘုရားအမတန်အရေးကြီးလို့ပဲဆိုတဲ့ဥစ္စာဖြင့်ဒီကကျော်ပေါ်လို့ကြီးပေါ်လာပေါ်လာဘူးလားပေါ်လာပါဘူးအေးဒါကြောင့်ဘုန်းကြီးရာဇမတွေမှာသေမပညာတော့လေသေမတော့သိပါရဲ့ဒုက္ခဆက်မဆက်ကိုအလကားရအောင်ကြည့်ကြိုက်နေတဲ့ဒုက္ခဆက်မှုပါလေဒီကဓမ္မကပြစ္ဆုတ်ပံဒုက္ခပိုင်နိုင်နိုင်နေမသိလို့မှန်ပါပါဘုရား။သဘောကျ။မှန်ပါပါ။နောက်ဒုက္ခကြိုက်တဲ့ပုဂ္ဂိုလ်များဘာဖြစ်ပါလဲ။ပြစ္ဆုတ်ပံဒုက္ခပိုင်နိုင်နိုင်မသိလို့ပဲဆိုတော့သူ့မသိတဲ့ကဘယ်ရမယ်တရားပဲကိုအရင်ဟာဖြင့်မလို့ဖြစ်ပါဘူး။မှန်ပါပါဘုရား။ဒုက္ခရဲ့။မှန်ပါပါဘုရား။အဲ့ဒါခင်ဗျားတို့ဘုရားရှင်မှာသွားရင်လက်ကြီးတကြီးဥမာရေးတော့လေချင်းဖြစ်စေ။ဒါကတော့မရသုစာမသိတဲ့ပုဂ္ဂိုလ်များ gain သူပြေနောက်ပင်ကသူကတန်းပေးရခံရတဲ့အတွက်ဒီဘုရားရဲ့ကျမ်းပါစေချမ်းသာစေရောက်ရတဲ့ကျမ်းပါစေချမ်းသာစေဆိုရင်ပေးတဲ့သူတိုင်ပြေးရပါလို့ဤဒီလိုကိုခံလိုက်မှန်ပါပါတဲ့ရဲ့မျက်နှာသိပါပါပေးတဲ့ပုဂ္ဂိုလ်လည်းပေးရပါပဲခံတဲ့ပုဂ္ဂိုလ်ကလည်းမသိလို့ယူရပါပဲမှန်ပါပါဘုရားဒီစကားကြီးသလားမပေးတဲ့ပုဂ္ဂိုလ်ကသစ္စာမသိလို့ပေးလိုက်ပါဘုရားဒီခိုင်းတဲ့ပုဂ္ဂိုလ်ကသစ္စာမသိဘူးဘုရားအာဒါဖြင့်အဘိဓမ္မာကလည်းလူအယူဓမ္မာကလည်းရဲ့သဘောကျဟုတ်ကဲ့နှိမ့်ခဲ့ပေးလိုက်တာဝိလက်နဲ့တခါတည်းခံလိုက်တဲ့အိဗယ်မျိုးပေါ့ရပါဘူးဘုရားဒါဘာမသိလို့ပေးလို့ဘာမသိလို့ယူပါလိမ့်မလဲဆိုတော့လည်းခင်ဗျားတို့ယနေ့ပေါ်လာပါဘုရားဘာမသိလို့ပေးလိုက်ဟင်ခိုင်းတဲ့ပုဂ္ဂိုလ်ကမင်းမင်းရွတ်ရွတ်ယူလိုက်ချင်းသည်ဟိသစ္စာမသိလို့ဖြေရတာပဲရှင်းညဒါဖြင့်တို့တော့တဏ္ဍာရီအလုံးမှာဖြင့်ငါတို့ပဲချူးစမ်းနေခဲ့ရတယ်ဆိုတဲ့စာဖြင့်တကယ်သိရင်ဒီနေ့တရားရှိတာနဲ့ပေါ်ပါလေပေါ်ပါပါဘုရားပေါ်သေးဘူးလားပေါ်ပါပါဘုရားဟင်ပေးတဲ့ပုဂ္ဂိုလ်ကလည်းတကယ်ကျွယ်သစ္စာမသိဘဲနဲ့မိခဲ့လက်ထဲပြစ်ပေးလိုက်မှန်ပါပါဘုရားဒကာကြီးတို့ကလည်းငင်းငင်းရှက်ရှက်ခိုင်လိုက်မှန်ပါပါဘုရားဘယ်နဲ့ကြောင့်ခိုင်ကြပါလိမ့်မှန်ပါပါဘုရားပေးတဲ့တင်ပြရပါလို့ဤကိုမှန်ပါပါဘုရားတပည့်ကြအတဲလဲဆိုးပါဆိုးပါဘုရားမိခဲ့ပေးတာပဲပေးတဲ့အတိုင်းပဲခိုင်နေရပါလို့ဤလောင်ပြွန်းရပါလို့ဤဆိုတော့ဒကာသစ်ဘယ်နဲ့ဖြစ်ဆိုးပါဘုရားဆိုးပါဘုရားအဲ့ဒါကြောင့်ဒီသစ္စာကိုယ်ရင်ဒကာဓမ္မတို့တို့တို့ခက်ကြီးကြုံဖို့မှန်ပါပါသစ္စာကိုယ်လို့ရှိရင်ဖြင့်ခက်ကြီးကြုံပါဗျာ။နောက်လျှောက်ခက်မှန်ပါပါ။ဘုရားရင်ခက်မှလားဘုရားများစွာခက်မှာမှန်ပါပါဗျာ။ဒီသစ္စာကမှဘုရားကသစ္စာမှာဟောပဲနဲ့နိဗ္ဗာန်ဝင်အောင်ကလည်းမစွန့်စားနိုင်သစ္စာမဟောပဲနဲ့နိဗ္ဗာန်စွန့်စားနိုင်အောင်ဘုရားမတတ်နိုင်ဘူး။မှန်ပါပါဗျာ။တတ်နိုင်မှာတတ်နိုင်ပါဗျာ။အဲ့ဒီကတော့မတတ်နိုင်တာတွေထောက်လိုက်တော့ခင်ဗျားတို့ကလည်းတရားတွေလေ့လာဖို့ကလည်းမရှိဘူး။ဘုရားဉာဏ်နဲ့သိမှုကလည်းအထုတ်မထားတဲ့အတွက်ဩတန္တရာရှိတာဖြင့်မိခဲ့ပြီမင်းမင်းရှိတဲ့လက်ခံမှုရှိခဲ့တာပဲ။ဆိုရမဆိုရ။ဒါကြက်ကြက်စဉ်းစားပါကကျွဲ။ကိုယ်ကိုယ်တိုင်းလည်းကကျွဲတော့တကြီးသိကြီးကိုတဲ့ငယ်ကကြောတယ်ထင်ကြလို့ရှင်ကိုလည်းသစ္စာမသိတော့ကပေးလိုက်တဲ့သူတို့ကိုစေနာကောင်းကောင်းနဲ့ပဲကျုပ်ပြန်ပြစ်စုပ်ပါလဲချမ်းသာစေกว่าဟုတ်လားဘံတော်ရဲ့ရှူတော်မူတော်ပောက်စေกว่าမင်းတို့ဒီလိုလုပ်ရတဲ့ဆိုတဲ့အတိုင်းဘာဖြင့်စေနာကောင်းနဲ့ပဲပေးလိုက်ပါလေဆိုတော့သူပြည့်တော်ကောင်းပေးလိုက်ဘယ်နဲ့ဘယ်လိုကောင်းပေးလိုက်သူသစ္စာမသိပဲနဲ့သူတိကရနတ်ပြည်မှာပြည်အကောင်းကားပြည်သိထားလို့သူတိကရနဲ့ပေးလိုက်တဲ့သူပဲတပည့်ရဟိုရဲဗာကြီးပေးတဲ့သူတိုင်းဗာရီပေးတဲ့သူတိုင်းတူငွေတွေတူတူဖြစ်ပေးတဲ့သူတိုင်းပြည့်ပြရစေဆိုတော့ဒါကစက်မင်းမင်းရှက်ရှက်လက်ခံမခံမခံဘူးလားအဲဒီကပေးကြရမိခဲ့ဘုရားကလည်းဒီကောင်ရှာတော့ပါပဲ။လောင်ရှာတော့မှာပဲရှင်လောကပါ။ဒါရင်းဆိုတော့ဒုက္ခသစ္စာဆိုတာပိဏ္ဏထပန္တာပတ္ထဘူးရ။ပိဏ္ဏထဆိုတာ
ရောက်တာပုဂ္ဂိုလ်နှိမ့်ချက်တာပဲမိခဲ့ရသာသာပတ်တာရောက်တာပုဂ္ဂိုလ်ပူစေတာဘုရားကရင်းနေဘယ်ရင်းရပြန်ရောက်တဲ့ပုဂ္ဂိုလ်မှာသံဃာပတ်တော့ကိလေသာမီဒုက္ခမီလို့ပြင်းကြီးတောက်ပြောင်းအမြဲတမ်းကျန်နေရတဲ့ခန္ဓာကြီးရသွားဘလို့များဆိုးပါဘုရားကဲတကယ်ကျွဲလို့ပေါ်လာဘုရားနောက်ပြန်တကယ်ကျွဲအလုံးမိတ်ဆွေသင်္ကရတရားနာတဲ့ပုဂ္ဂိုလ်တွေရံပြီးတကယ်လားဒီမိခဲ့ကြီးပြမပေးလိုက်ကြပါနဲ့ဆိုတော့ဒါဥဒဝေသတိထားရမယ်ဘုရားထားတယ်ဘုရားဘုရားမကြည့်လို့လာပြီးတကယ်လားအကောင်းရလို့တောင်းလိုက်တာကိုယ်ကတော့ကောင်းပါပြီပြလိုက်တယ်နဲ့ဟိုဘုက္ခုလောင်ကျောင်းကုန်တော့ပဲဆိုလို့ရှိရင်လွယ်ပါအမှန်တော့မနဲ့လားအေးဒါကြောင့်သစ္စာဖြင့်သိအောင်လို့ကျောင်းတာကွာဆိုတာဘုရားဟောတဲ့ဥပါဝိဟောတယ်မလားဟာဘုန်းကြီးကတရားကလည်းတတ်လို့အပြောရလဲလည်းလည်းကောက်ပတ်ရှိလို့ဒီလိုမရှင်းပါနဲ့ဒီလိုမရှင်းပါနဲ့လို့ဖြည့်စင်ကိုကဒီတိုင်းမသိရင်ဒီတိုင်းတော့ဒါကြောင့်ဘုရားသခင်ဂုရမေကြီးကသစ္စာသိအောင်များကွာမင်းတို့ဟောပြမယ်လို့ရှင်းမယ်ဆိုလို့ရှိရင်ဖြင့်ဘုရားတောင်းပါ့့ရှင်ဘုရားကြီးတော့သစ္စာချင်းဟောပြတော့ဘုရားသစ္စာသိအောင်ဘုရားဟောပြမယ်လို့ကငါတော့ဟောတော့ဟောပြရမှာပဲမင်းမနဲ့တန်ချက်တရားထုတ်ခံရလိမ့်မယ်နေ့လယ်လှန်ချက်တရားသုခံရလိမ့်မယ်။ညနေလှန်ချက်တရားသုခံရလိမ့်မယ်။အားလုံးချက်သုံးရသုခံရမယ်။အဲ့ဒါနဲ့ခံနေသေးသည့်ရှားမယ်နဲ့ငါသစ္စာပြောက်ဟောမယ်လို့ဟောလို့တဲ့ပုဂ္ဂိုလ်ကဒါတော့တရားနှိမ့်ချက်တဲ့သဘောနဲ့ပဲပြောစီကံကိုဘုရားခံကခံလိုက်ခင်။ခံကခံလိုက်ပါကွာ။လမ်းချက်900ဟာမင်းသူများပြည့်တဲ့ငါးချက်လို့ပါဇက်သက်ပေးရတာနဲ့ရှားလို့ရှိရင်တိရစ္ဆာန်ဖြစ်ပြီးနိုင်ရသားဘုရားနဲ့ပေးရမှာလားကဒီ300မကဘူးတဲ့။ဘုံကြီးနဲ့မက300နဲ့မကဒီဆန်ချက်တဲ့ဆုံးပါလေမြင်းနေသဘောပါဒါပြန်တရားကျွေးဘုရားဟောတော်မူတာဥပမာရှိသလားတဲ့ဥပမာကတော့သိနေသေးတယ်လားကိုယ်ကိုယ်ပြရမယ်ဒုက္ခကကြီးရှင်းရဒါကြောင့်ဘုရားဟောတော်မူတာပဲဆိုတာသစ္စာတန်ရုပ်မှာဤတိုင်းလာတော့ဩဘုန်းကြီးတရားတော်မှာဘုရားဟောရလိုက်တာလို့ဆိုမလားတဲ့သူဟောတာခံတာခံလိုက်กว่าသစ္စာသိပြီနောက်ဘုဥ္ဇေလမ်းကျောင်းတရားကဒါတော့မဆိုးပါဘူးနောက်ဘုံသိင်္ဂုံသာမကဒုံးတွေမကမရေမိတွေတဲ့ခံရမှာနေနဲ့ဇာလိုက်ဒါပါဖြစ်လာကျေတော့ကြည့်အဲ့ဒါနဲ့ဇာတော့မှာဘုရားဓမ္မသစ္စာသိအောင်လုပ်ဖို့အရေးကကြီးတော့တယ်။အဲဒီကဖြင့်နိုင်တယ်နားရအောင်ပြောနေရတာနဲ့ဥပါငေနိုင်ဘက်တော့ကျော်သွားတယ်။ကဲဒါဖြင့်ပြင်းပြင်းမဲ့ရေးကျွတ်လို့ပြောကြတယ်။ပြင်းပြင်းမဲ့ရေးကဖြင့်ဘုရားဓမ္မကိုနောက်တော့ကမဆက်အောင်ပြင်းပြင်းမဲ့ရေးရခြင်းပယ်ရတဲ့တရားပယ်ဖို့အရေးတရေးပိုင်းပိုင်းငယ်ငယ်သိရမယ်တရားကိုပိုင်းပိုင်းငယ်ငယ်သိရမယ်အရေးကတရားရှိပါဘူး။ဘယ်နည်းရှိပါ့မလဲ။အော်တရားရှိ။ဒီနည်းကိုယနေ့ရှင်းရှင်းလင်းလင်းနဲ့ဒကာရမတွေဥပဒနာအလုပ်ပြရတော့မယ်။တကယ်လို့ပြရလေရှင်းရှင်းဒကာသိရေလိုရာကြီးတို့အောင်ပွဲကြီးရတော့မယ်။မှန်ပါပါဘူး။လိုရာကြီးအောင်ပွဲကြီးရမယ်ဆိုတော့တို့မှာအမှန်အရှင်ပြုံးတဲ့မျက်နှာနဲ့ဩအဲတရားဟောခွင့်ကြတရားဓမ္မတို့ဘယမဲ့တရားပဲကိုရေးဘိုင်းဘိုင်းနိုင်နိုင်သိဖို့တရားကိုဘိုင်းဘိုင်းနိုင်နိုင်သိတဲ့ရေးသိရေးအောင်မြင်လို့ရှိရင်ဒုက္ခယခုဒုက္ခပြီးနောက်ဒုက္ခမဆက်တော့ပါဘူးယခုဒုက္ခပြီးနောက်ဒုက္ခမဆက်တော့ပါဘူးဆိုတဲ့အခြင်းသိကြတော့ကြသေးကြပါလေတဲ့ဆိုရလို့သေးကြတော့ကိုယ်အလုံးနဲ့သေးကြရလားအခုအသိနဲ့သေးကြနေတာလားလို့မေးပြန်တော့လားအသိနဲ့သေးကြတာအလုံးလို့ဒီသေးကြတာမဟုတ်သေးတဲ့ဆိုဩဒီလောက်ကပယ်ရမယ်ဆိုတော့ပယ်တယ်ဆိုတာအဆိုင်ဒီသဘင်လေးပယ်ရချမ်းกว่าရှင်ပဲဒါလေးချောင်းနဲ့တော့ဖုတ်ရတယ်ရှင်းပြီဟောပေးရမယ်တရားပေးရလိမ့်မယ်ဘိုင်းနိုင်နိုင်သိဖို့တရားကို
ါဘုရား။အဲပိုင်မနေနေသိဖို့တရားဟုတ်လေပိုင်မနေနေသိလို့ရှင်းရှင်းဤသိနဲ့ဤပဲနှခုအောင်မြင်မှုရှိပါမူကားတရားဓမ္မကဤဒုက္ခကိုနောက်ဒုက္ခမဆက်ဘူး။မှန်ပါဘုရား။ဒါကြသေချာပြီ။သေချာပြီသေချာပြီဒါဖြင့်တရားဓမ္မသိရမယ်တရားသိအောင်ဘုရင်ပြောပါရမယ်။မှန်ပါဘုရား။သိရမယ်တရားသိလိုက်လို့ရှင်းရှင်းပေးရမယ်တရားပေးပြီးတော့ဖြစ်တော့တယ်ဆိုတာကိုလည်းဘာမှမငင်းနဲ့တော့သိရမယ်တရားသိလို့ရှိရင်အဲပေးရမယ်တရားကအလိုလိုပါလို့ဒါကြောင့်ဥပမာဘုန်းကြီးပြောပါမယ်ဒီလူကံအသေးလေးတွေကတော့လှိုက်အသေးစင်းလေးတွေကလည်းအင်းစုကျင်ပွဲရှိအနတ်လေးကလည်းသွားပောက်ချင်တော့ငါအနတ်ပေါက်ဒါတော့တရားစစ်ကသိတရားကျေရတဲ့အစိတ်ကြီးလို့သိထားတာစားဖြစ်တယ်။မှန်ပါဗျာ။ဒါဖြင့်စားလို့တဲ့တဏှာပယ်ပြီးသားဖြစ်။မှန်ပါဗျာ။ဒါလို့ဘုန်းဆိုတာအစိတ်ကြီးလို့သိတာနဲ့မှန်ပါဗျာ။စားလို့တဲ့တဏှာပယ်ပြီးသားဖြစ်တာ။ဒါဖြင့်ဒုက္ခသစ္စာသိရင်သမုဒိယပယ်ပြီးသားဖြစ်ပါလား။မှန်ပါဗျာ။ဒါရင်တစ်ချက်လောက်ပါ။မှန်ပါဗျာ။နှစ်ချက်မလောက်ပါ။မှန်ပါဗျာ။နှစ်ချက်လောက်ပါသေးရဲ့။မှန်ပါဗျာ။ဒါဖြင့်ပိုင်ပိုင်နိုင်နိုင်သိဖို့အရေးအကျွတ်တို့ဤအကြည့်ဆုံးတော့အရေးဘုရားဥပမာလေးသဘောကျလို့ရှင်တကယ်ကျေကျေနပ်ပါလိမ့်မယ်ဘုရားပါဘုရားဒီသစ္စာကံရှိတယ်မသိရတော့လိုက်တာနားမလဲကောင်းလိုက်တာသိလိုက်လို့ရှင်အစားတစ်ချက်ကိုရှိတို့တော့ခင်ဗျားတို့ကဝန်ထဲကသိထားတယ်ဒီသီးနှုန်းနဲ့ဒီအဝင်မျိုးကအေးမွန်တာတော့မှပြန်အစိတ်ပြီးပဲဘုရားပါဘုရားဒီလိုသိထားတော့စားနေတယ်မစားပါဘူးဗျာဒါဖြင့်သိရင်မစားတော့မစားပါဘူးအဲသိရင်ပယ်ပြီးသားလို့မှားလိုက်မစားပါဘူးသိပယ်ပြီးသားသဘောပါလားမစားပါဘူးဒါဖြင့်ဘုရားတာဝန်မတာဝန်ငယ်ပြောညာတော့လေယခုဥပမာနဲ့ရှင်းပြလိုက်တော့ဒါဝန်တစ်ခုလေးကျန်တော့မစားပါဘူးခင်ဗျားတို့ကရောခုလေးခုလေးပိုင်ပိုင်နိုင်နိုင်သိဖို့တစ်ခုလေးကျန်မစားပါဘူးသဘောကျမစားပါဘူးဘာကျန်ရဲ့တော့ဒါကြောင့်ဒုက္ခသစ္စာပိုင်လို့ရှင်သမှုရိယသစ္စာပယ်ပြီးသားဖြစ်ပါတယ်။အစိတ်သီးမှန်သိရင်ဖြင့်စားကျင်လာပယ်ပြီးသားဖြစ်တယ်လို့။အစိတ်သီးမှန်သိရင်စားကျင်လာပယ်ပြီးသားဖြစ်တယ်လို့အစိတ်သီးသိဖို့ပဲရည်ကြီး။တသံတရားလုံးခင်ဗျားတို့အသက်ရှိပြီးဒီကလာ30ခုနဲ့မှမဖြစ်ဘူးတဲ့ဒိဋ္ဌာမဖြစ်သူတဲ့ငါမဖြစ်ဘူးတဲ့ပုဂ္ဂိုလ်ရဲ့လုံးမရှိတော့ဘုံကာရာမျိုးမျိုးနဲ့အယူဘွဲ့ဆွဲလာခဲ့တာအစိတ်သီးမှမသိလို့သာမှတ်ပြီလို့မှန်ပါဗျာရှင်းလားအယူဘွဲ့မျိုးမျိုးဆွဲလာခဲ့တာပါပါလိမ့်စစနေတော့အစိတ်ပင်တွေထပ်ပေါက်မှန်ပါဗျာသေလိုက်အစိတ်ပင်ထပ်ပေါက်လိုက်ဒီလိုရင်နေဘူးလားသိပါဗျာဒါအဲ့တော့ဒီစကားသေးသေးလေးမှတ်ပါဝိသဘုဒ္ဓဒုက္ခဒသနိနအမတ္တထောဝိသုဒ္ဓဒုက္ခသစ္စာအစိမ့်မျိုးစိတ်စိတ်ပင်နဲ့တည်းတဲ့ဒုက္ခသစ္စာမပြီးသေးသေးကာလပတ်လုံးအမတ္တဆိုတဲ့နိဗ္ဗာန်ဘယ်တော့မှမရဘူးလေ။မှန်ပါပါဘုရား။ရှင်းမလား။မှန်ပါပါဘုရား။မတရားမှန်ပြီးနိဗ္ဗာန်မရနိုင်ဘူးလေ။မှန်ပါပါဘုရား။စိတ်အစိမ့်ကြီးစိတ်ပင်နဲ့တည်းတဲ့ဒုက္ခသစ္စာမှာပိုင်ပိုင်နေနေမသိသေးလို့ရှင်တကယ်ကျိုးပဲတော့မှသမှုရိယသစ္စာလည်းမပဲ။နိဗ္ဗာန်ကိုလည်းနိရောဓသစ္စာကိုလည်းဘယ်တော့မှမရဘူးဆိုတာတိစ္ဆာသုံးနဲ့ချပါတယ်ပရိဒါမယံမှတ်ပါသေချာပြောတယ်မှန်ပါပါရှင်းမလားမှန်ပါပါဝိသဘုဒ္ဓဒုက္ခသဒ္ဒနအမတ္တထောဝိသဘုဒ္ဓဒုက္ခသဒ္ဒနဒီခန္ဓာကြီးဟာအစိတ်မျိုးစိတ်အစိတ်ပင်စိတ်အစိတ်ပြီးတွေသိနေတာမှမသိခဲ့လို့ရှင်းဖြင့်တဲ့အမတ္တထောမသိအောင်ပြင်းနိဗ္ဗာန်ကိုနားလည်ပြီးမရနိုင်ဘူးမှန်ပါသိရင်တော့လေရဝိသုဒ္ဓဒုက္ခသစ္စာအစိမ်းမျိုးစိတ်စိတ်ပင်နေပြဒုက္ခသစ္စာမြင်တဲ့ဖြင့်အမတ္တကြောင့်မသိရမှပြင်းနေပါသည်ဟောတိဖြစ်ပေါ်လာ၏သူသိရင်တော့လည်းနိဗ္ဗာန်ပေါ်လာရှင်းလားဟောမိဒါဖြင့်တရားကျေအလုစကားမှန်ကြဆိုတော့အလုစကားမဝင်လို့ရှင်းဖြစ်ကုန်တယ်ဒုက္ခသစ္စာကိုမတွေ့ဘူးမှန်ပါဗျာဒါရင်ဒါဖြင့်ဒကာရမဒါရုတရားနာအနန္တပါဘာပါလဲဗျာဉာဏ်နဲ့ခန္ဓာ၅ပါးဒီမှာနေတဲ့ဉာဏ်ပါရေးတက်လိုက်တဲ့ခါကျတော့တောင်းငါတင်းတာပူရဲအေးကကယူပတ်ကန္တာရေးလို့ဟုတ်လားယုတ်ယူပတာရပါဗျာဒီဘက်ကဝေဒနာဆိုတဲ့တရားဟုတ်ပါဘူးသဘောကျဒီဘက်ကသင်္ညာသင်္ခါရဆိုတဲ့တရား
သစ္စာဥပါဒနာတို့တိရိစ္ဆာန်၄ပါးတဲ့ဝင်သွားပါဘုရား။ဝင်ပြီလား။ဘုရား။အနန္တဘောကောင်းလိုက်တော့တိရိစ္ဆာန်ဘယ်နှပါးဖြစ်လဲ။၄ပါးဖြစ်သွားတာကကျွေရှင်းနေ။သစ္စာ။အဲ့ဒါရှင်းစွာကတော့ဇင်းတဲ့ဘုရားကကာယကာယဥပါဒိဝိရတိဒကာယကွာကာယရောက်ကြမင်းမဟုတ်ဘူး။ဘုရား။ဒါတော့ဝိရဏာကွာရောက်ကြမင်းမသာမင်းမဟုတ်ဘူး။ဘုရားဗျာဒါကဓမ္မကွာယောက်ျားမင်းကသာသမီမဟုတ်ဘူးဘုရားဗျာဘုရားရှင်မစွန့်တဲ့တိရစ္ဆာန်ကကာယ ानु ပါဒ်ဘုရားကာယကတော့ယောက်ျားမင်းမှာပေါ့ဝေဒနာဥပါဒ်ကဝေဒနာဥပါဒ်ကဘုရားယောက်ျားမင်းကဘုရားဓမ္မဥပါဒ်နာတဲ့တက္ကပန်းကတက္ကရမကဓမ္မကပါရယောက်ျားမင်းကဘုရားစိတ်ဓာ ानु ပါဒ်နာဆိုတော့စိတ်ကပါတက္ကရမကသူကမပါပဲနဲ့ခင်ဗျားတို့ကဒိဋ္ဌာန်ငါးပါးဒိဋ္ဌိဓာန်၄ပါးကိုပြန်နေယောက်ျားလို့လို့မိန်းမလို့လို့လို့ကားလို့လို့လို့သမီးလို့လို့လို့ဆိုတော့ဩခင်ဗျားကလည်းမလို့ပြန်နေလို့ကြဲတာနဲ့ကျွတ်တော့ခင်ဗျားတို့ကလည်းဒေါနာယိဝါဒနာပါတဲ့ပုဂ္ဂိုလ်တွေရှင်းတယ်ဒါယောက်ျားသဘောကျဒါမိန်းမဒီတိုင်းနဲ့ပြန်ပါဗျာကဲဒီတဲ့ခက်ပါဘုရားဘုရားဟောလိုက်တာဘုရားဟောတာကာယဝေနစိတ်ဓာဓမ္မဒီလိုရောဘုရားကာယလည်းမဟုတ်ဘူးလားဟုတ်ပါဘူးအဲဝေနလို့ဟုတ်ပါဘူးစိတ်ဓာလို့ဟုတ်ပါဘူးဓမ္မလို့ဟုတ်ပါဘူးကာယဝေနစိတ်ဓာဓမ္မလို့ဟုတ်ပါရဲ့သမ်းနေဘုရားကပါဟောတတိယတော့မင်းကသင်ထားတာကတော့သင်တာဒီကံနဲ့ငါကဘုရားဒီလိုညာလေးပါပေါင်းမြင်လဲပေါ့ဒါယောက်ျားပဲဒါမင်းမပဲခင်ရမှာပဲမင်းရမှာပဲလို့တပည့်တို့ဒီဆွဲရှိပါတယ်ခင်ဗျာလို့ဆိုတော့ခိုင်းခင်ဗျားတို့ဒီပါရေးကသင်္ဒါရသိချိန်ဘယ်နှလို့ပါသိချိန်ခါပါအောင်နဲ့ဘာလို့လဲဘေးစိတ်ခိုင်းရတော့မာတာဝိသုကုဏောနာတော့ဘေးစိတ်ရမလားခင်ဗျာခင်ဗျားတို့ကလည်းဆွဲချက်မတင်တယ်ဟုတ်ပါဘူးပြီပြီလားမာတာဝိသုကုဏောနာတော့ဘေးစိတ်ရမလားဟုတ်ကဲ့ဘုရားတာပိသိကုဏ္ဏန္တောဆိုတာကခင်ဗျားတို့လို့ဆိုတိုက်သေးတာနဲ့ကြီးပွားရေးလောကကြီးထဲမှာဓမ္မေသာပိဆိုတဲ့သီလစကားနဲ့သမှုရိသစ္စာသင်ဟောလိုက်တာအဲ့ဒီအနန္တောဟောနေတာဘုရားတာသစ္စာသင်ဟောလိုက်တာရှင်းမလားသမှုရိသစ္စာသင်ဟောတာအဲ့ဒါဒကာရမတို့ဒါနသီလသီလသောက်တည်ကြရင်ဒကာအောင်သင်ဟောလိုက်နိဗ္ဗာန်ရောက်တာပြန်လို့တာမပါဘူးအခုကနိဗ္ဗာန်တရားကိုသစ္စာတရားဟောနေတဲ့ကဏ္ဍဘေးချိတ်တာဟောရပါဘူး။အင်းငဲကိုလောက်ရတယ်ခင်ဗျားတို့လွယ်တာဟုတ်ဘူး။ဥပါဒ်ကဒကာမကခေကြီးတော့အဲဒကာမကလေသုတိသစ္စာနဲ့ပထမသစ္စာဘောဓမဟုဆိုလို့ရှိရင်ဒကာကျွေဒီဥစ္စာဘေးချိတ်တာပါဘူးဆိုလို့ရှိရင်ဖြင့်အမေမရှိဝင်မရှိလောက်ပြည့်ခက်ကုန်ပါဒီလိုလည်းမလုပ်ရပါဘူးလေမာတာဝိကုဏ္ဏန္တပင်စောဏ္ဏိယကံနဲ့ဖြစ်နေတာပဲဟုတ်ပါဘူးဗျာဒါကြောင့်ဒီဥစ္စာတွေကဒကာဓမ္မတို့လောကကြီးတဲ့ပါဖြိုးတတ်ပါလုံုံဟောတတ်တယ်ရှိသဘောကျအဲငါကသူဒီယောက်ျောင်းကုသိုလ်ရအောင်ဟောတတ်တဲ့တရားတွေကိုမရှိဘူးလားရှိပါဗျာအဲခုဒီနေ့ပြောမယ့်တရားကအဲ့ဒါသိစိတ်ထားပြီးနိဗ္ဗာန်သွားမယ့်တရားဟောရမှာဖြစ်လေတော့ကြခင်ဗျားတို့ဒီမိဘကတင်ထားတဲ့ယောက်ျားဝင်းကင်းကပဲဘေးချိတ်ချပါဘူးရှင်းမလားဘာဘေးချိတ်ယောက်ျားဝင်းကင်းကပဲဆိုတော့ဘေးချိတ်ချတာကသမှုရိသစ္စာတွေမဟုတ်အဲဒါဖြင့်ပရမဂ္ဂသစ္စာဝိရှင်းရှင်းပြောတာတော့မှဒကာဓမ္မတော့နော်ခင်ဗျားကကာယကာယဒုပ္ပတိဝိရတိကိုကိုရှုပါယောက်ျားလည်းမပါသေးဘူး။ဝေဒနာတို့ဝေဒနာနုပါတိဝိရတိ။ဟောဝေဒနာဝေဒနာတို့ကရှုกว่า။ယောက်ျားလည်းရှုလို့ပါရဲ့။နုပါတိဝိရတိကိုဓမ္မေဥဒ္ဓမာနုပါတိဝိရတိဓမ္မတို့ကရှုกว่าယောက်ျားလည်းမေခေတွေလုံးနေနဲ့။ဘုရားကမှားချက်။စိတ်တိစိတ်ကနုပါတိဝိရတိစိတ်ကိုစိတ်လိုပဲရှုပါကွာ။ဒါနဲ့မေခေခေတွေလုံးနေကြမှာလေ။သားရဲ့သမီးတွေမောင်နှင်မမတွေရှုပ်နေကြပါနဲ့မဟုတ်ဘူးလားဟုတ်ပါဘူးရှင်းဟောရရင်အမေဖေတင်နာရတခြားအမေဖေတင်နာရပြန်တော့အလုပ်ကြီးရောက်ဖို့ပဲခံလိုက်တယ်နိဗ္ဗာန်ရောက်ဖို့ဘုရားတင်တာဟာ
ကဲဒုလိုဉာဏ်ကကလည်းနာသူဒီဒုက္ခသစ္စာမှန်သိနေတော့ဘုရားသင်တဲ့ဉာဏ်ရသစ္စာကိုအရောက်သွားတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ကြာဟိုဟာကိုစွန့်လို့မဟုတ်ပါဘူးဒီဟာမဲလိုက်ပါတော့မယ်ဆိုတဲ့အဓိပ္ပာယ်ကိုခင်ဗျားတို့သိကြင်ထားပါလားဟုတ်ပါလားဟုတ်ပါဘူးဒီဥပါဒ်တော်တော်ပြောရပါလားတော်တော်ပြောရတယ်တော်တော်ပြောရတယ်ဒါရင်ဒါရင်တရားဓမ္မဘုရားကကာယေကာယ ानु ပတိဥယတိကာယလို့ရှိတယ်သမာဓိကဝေဒနာကြဓမ္မကြဓမ္မစိတ်ကြစိတ်ပါဘုရားကဲသံဃာ၅ပါးပဲအနေနဲ့တွေပဲယောက်ျားတွေပဲမိန်းမတွေပဲလို့ဆိုတော့သမုဒိသစ္စာဘေးစိတ်သာပြီးဒီကာလပရမတ္တသစ္စာကိုရှုလို့ပြောတော့ရှင်းမလားသမုဒိသစ္စာကိုဘေးစိတ်ဘေးစိတ်ပြီးဒီကာလပရမတ္တသစ္စာကိုဘေးပရမတ္တသစ္စာရှုပါဆိုတော့ယံတရိဇံပါဠိတော်ကြီးမှာသင်ရှားတယ်ခင်ဗျားတို့ကသမုဒိသစ္စာကိုအရာမေဝေဒါသေဝေဒနာပဲဓာတုပဲဆိုလို့ရှိရင်ခင်ဗျားတို့ကခန္ဓာ၅ပါးပြတ်ပြတ်ဆက်သွားသတိဉာဏ်လေးပါကပျောက်ထွက်သွားတော့ခင်ဗျားတို့ကအမေဖြင့်ခင်ရကြီးမင်းရကြီးအာခုရကြီးနမသာရဖြင့်စောက်ရွာကြီးခင်ရကြီးမင်းရကြီးရဲ့စက်ရှင်တွေကတည်းမလားလားခင်ဗျားတို့ကအခေါ်ရမရဘဲနဲ့အခင်ကြွခင်ဗျားတို့အညံ့ပေါက်တော်ဆိုးပေါ့အခေါ်ရမရဘဲနဲ့အခင်ကြွဟဲ့ခေါ်ရင်ခေါ်ကြမခင်ကြနဲ့ပါပါပါခေါ်ရင်ခေါ်ကြမခင်ကြနဲ့ခင်ဗျားတို့ဦးခေါ်ရင်ကမရနိုင်ဘူးကျန်တဲ့အညာတော့တတ်ရမယ်ဒါပေမဲ့ကိုယ်ညာနဲ့ကိုယ်ဆူးနဲ့ကိုယ်ဆူးပြီးသေးရတာပဲပေါ်ကြလားအမှန်တန်ဆိုးရပေါ်ကြရနော်ဒါရင်ကပြန်ဘုရားကပြန်ကာနုပါဒနာဝေဒနာနုပါဒနာသိတ္တနုပါဒနာဓမ္မနုပါဒနာတို့ဒီလိုနုပါဒနာလုပ်တဲ့အခါဝိပါဒနာရှုတဲ့အခါမှာဒီလိုရှုစမ်းတာကွာဒါပြန်မဲဥပါဒိပိဋိဒါဆိုတဲ့အိဗေပေါ်တော့ပေါ်လေလားဒါကြိုက်ကြဲသဘောကိုရောက်ရောက်ပါလားဒါပါဠိတော်တိုင်းပြောတယ်ဘုန်းကြီးကပုံမူပြီးဒီကရဏပြောရဲစကားဥပါဥပါလေးမပါပါဘူးခဲကဒီလိုသိတာပြီးနေတာဩဒါကရုပ်ကာယနုပါဒဒါကူပဲဒါဝေဒနာခန္ဓာတည်းပေါ့ဗျာဉာဏ်ဉာဏ်သင်္ခါရကဓမ္မအင်းစိတ်ကလည်းစိတ်ဒီတိုင်းနေတော့ကြိုက်ရတဘာဘာတကယ်ကျိုးလို့ပဲရှုရတာပါဗျာသတိပြန်လေးပါကိုဓမ္မဘာရှုရတော့မယ်ဆိုတဲ့အဓိပ္ပာယ်ကရှင်းသွားပါဗျာအဲဒီဘာဘာရှုရပါစို့ဆိုတော့ဒါဓမ္မကိုစိတ်ကြိုက်တဲ့ပုဂ္ဂိုလ်စိတ်ရှုဝေဒနာကြိုက်ဝေဒနာရှုသစ္စာကြိုက်ရင်သစ္စာရှုဒါတော့တကဘုန်းကြီးရတကမူလတရားတိုင်းပြန်ပြောရမယ်ဆိုတော့ဒီတရားတွေကဘာလဲခင်ဗျားတို့ကဒီကမိုက်ကန်နာပါနဲ့ရှုရှုခင်ဗျားတို့ခန္ဓာကိုယ်နဲ့ရှုဆိုတာမိုက်ကန်နာပါပေါ်တာဟုတ်ပါဘူးရှုဆိုတာဘာလဲမိုက်ကန်နာပါပေါ်တာအဲ့ဒီနာပါနဲ့ရှုလိုက်တဲ့အခါကျတော့ဝေဒနာလဲကာယနာမတွေ့ပါဘူးရှုပြတယ်ရှုပြီးပြတ်တာလည်းအင်းဝေဒနာမတွေ့ပါဘူးအစတွေ့တယ်နောက်ကြတယ်ဘာလဲဓမ္မတွေကိုတွေ့တယ်နဲ့နောက်ကြတော့ဘာလဲတွေ့တယ်တွေ့တယ်တွေ့တယ်နဲ့နောက်ဆုံးမိတ်တနေ့တကယ်ရှုလိုက်တဲ့အခါကျတော့အော်ဒါဖြင့်ဒကာဓမ္မတို့ဖြစ်ပြဲဘာသစ္စာလဲဖြင့်ဒကာချက်သစ္စာတောင်းနေရှုပေါ်ပြီဒကာချက်ဘာတောင်းနေရှုမှာအော်သစ္စာတောင်းနေရှိတော့အာလုံးတရားဓမ္မတွေသိကြံလေးပါပေါင်းလိုက်တဲ့အခါကျတော့ဘာသစ္စာဖြစ်ဒါဖြင့်ဖြစ်တဲ့တဲ့အကုန်ဝင်လာပြီဖြစ်လေသားကြောင့်တရားကျေဒုက္ခသစ္စာပေါ့လားဒါဖြင့်တရားဓမ္မတွေဖြစ်တဲ့အကုန်ဝင်လာတော့ဒုက္ခသစ္စာဖြစ်တယ်ဆိုတော့ဟိုတဲ့ဘုရားတွေကများကလည်းသစ္စာနိလုံးကဉာဏ်နန်းတိဆိုတဲ့တိုင်းနဲ့ဒီဘာဝအိဋ္ဌံဝါနိဋ္ဌံဝါအိဋ္ဌံဝါလို့ဒီကုန်းချုပ်လိုက်သစ္စာအနိယမိကညာဆိုတာတရားမှမနေနဲ့ရုပ်ကိနံတို့ဤအိဋ္ဌံဖြစ်ပျက်ကိုဆိုတာပါဒါပြန်သစ္စာနဲ့သိတော်တဲ့ညာမရသေးဘူးရှင်းမလားဘာညာရပါလိမ့်ကဲဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာဉာဏ်ညာသွားတွေ့တွေ့ဖြစ်တဲ့ဒုက္ခသစ္စာကိုရှုဝေဒနာဘာတွေ့တွေ့ဒီဒုက္ခသစ္စာလေးဝေဒနာရဲ့လက်ရှိမနေနဲ့တော့
စ္စာကြရတော့ဘာခိတေနပြင်စုပါရနခန္ဓာပြိဒုက္ခဆိုတော့သစ္စာနဲ့ရှိလိုက်တဲ့အခါကျတော့ခန္ဓာ၅ပါးလုံးပြိက၄ပါးလုံးဒုက္ခသစ္စာပဲပေါ့ရှင်းမလားဘာခိတေနပြင်စုပါရနခန္ဓာပြိဒုက္ခဓမ္မစကြာပါဠိတော့ဘုရားပြောတော်ရင်ဟောတာအကျဉ်းဆုံးကမင်းတို့ရှုကြတယ်ဆိုလို့ရှိရင်ဒုက္ခရှိပါလားကွာပေါ်ကြအကျဉ်းဆုံးရှုလိုက်တော့ဒုက္ခရှိဒုက္ခနဲ့ပြည့်ဒုက္ခပဲရှိတယ်အဲ့တော့တရားပါဠိကထောက်ခံလိုက်ဒုက္ခလောဥပ္ပဇ္ဇမာနဥပ္ပဇ္ဇိဒုက္ခနိယုဇ္ဇမာနနိယုဇ္ဇိဒုက္ခဖြစ်ပြီးဒုက္ခဆုတာရှိတာပဲဒါကြောင့်ဝိဇိရာဝိဇိမရိကြတာဒုက္ခမေဝိသံဃောတိဒုက္ခံတိတ်ခရိဝေတိစနိညာကရဒုက္ခသံဃောတိနိညာဒုက္ခနိယုတ်တိဒုက္ခဖြစ်ရဒုက္ခဖြစ်ကြပဲရှိတယ်ခန္ဓာကိုယ်ကပါရှိတယ်အဲ့ဒါဘုရားဘုရားဓမ္မတွေကပါဠိပေါ်လာတာဝေဒနာပေါ်ပစိတ်ပေါ်ပေါ်ချနာပေါ်ဘုညာနဲ့ကြဲရလေးတဲ့ဖြင့်ဖြစ်ပြီးဖြစ်တဲ့ဒုက္ခပဲရှိတယ်ဖြစ်ပြီးဖြစ်တဲ့ဒုက္ခပဲရှိတယ်အာဒုက္ခလည်းရှိတယ်ဆိုတော့ဩမိမိခန္ဓာရှိခုညာဆရာဘုန်းကြီးပြောတဲ့အရိယာမျိုးလုံးတိုက်ကြည့်လိုက်တဲ့အခါကျတော့ဘုရားပြောတဲ့အရိယာမျိုးလုံးနဲ့တိုက်ကြည့်ဓမ္မရည်မျိုးလုံးပေါ့ဗျာအဲဓမ္မရည်မျိုးလုံးဆိုတဲ့အရိယာမျိုးလုံးတိုက်ကြည့်တော့ယောက်ျားလည်းမတွေ့မိန်းမလည်းမတွေ့ဘူးတို့လိုပြောကြပါစေဝေဒနာသညာဝေဒနာနုပါဒနာတော့မတွေ့ဘဲနဲ့ဒကာဓမ္မဒုက္ခသစ္စာကြီးတွေ့အင်းသိကြကြည့်ရောဒုက္ခသစ္စာပဲတွေ့နေဦးလားအဲ့ဒါပဉ္စဉ္စရှိဘာဓမ္မစိတ္တရားဒုက္ခသစ္စာပဲပဉ္စဉ္စရှိဘာဩဖြစ်တယ်လေဒုက္ခသစ္စာပဲပြည့်ပြည့်တယ်လေဖြစ်တယ်လေပြင်းလို့ဖြစ်တာဘူးဗျာပြည့်တယ်လေပြင်းပြည့်ပြည့်သွားတာဖြစ်တာကပြင်းလို့ဖြစ်တာဆိုတော့သိရတယ်ပြည့်တာကပြင်းသွားအော်သိင်္ဂပေါ်ရဲသေတာပဲရှိပါလားခန္ဓာကိုယ်ထဲမှာဘာရှိသေတာပဲရှိတယ်ဒါပဲရှိသိင်္ဂပါမရှိသေနာပေါ်ရဲသေတာပဲရှိသေနာပေါ်ရဲသေခွေပေါ်လာနောက်ဆုံးနေ့ကြည့်လိုက်တော့သေဒါဖြင့်သေစရာနဲ့သေတာပဲရှိတယ်ဘာကြဘာရှိပါပေါ်လာတာကသေစရာနောက်သူပြောက်သွားတာသေတာပါဗျာအင်းသေသေလျောင်းနဲ့သေတာပဲရှိပါလားသေတာပါဗျာဒါဖြင့်သေစရာပါသစ္စာသေတာပါသစ္စာအဲဒါကြောင့်ဇာတိပိဒုက္ခသစ္စာမရဏပိဒုက္ခသစ္စာဒီသစ္စာတွေပေါ့ဝင်နေပြီလားဩဒီသစ္စာတွေပေါ့ဝင်တော့သစ္စာမသိမှသံဃာရည်ကျေတယ်ဆိုတော့ဘုခန္ဓာတစ်ကိုယ်လုံးကျိတ်တော့ဘာသစ္စာဤတွေ့ဘုခန္ဓာပါဘုရား။ဩဒီလိုခန္ဓာမျိုးများဒကာရမတို့စကြဝဠာမျက်ဖြစ်တော့လိုချင်သေးရဲ့ဘုခန္ဓာပါဘုရား။ဒါကလက်ရှိသစ္စာပိုင်းနိုင်နေသိလို့နောက်ခိုက်ကလိုချင်တဲ့ဓမ္မကအလိုလိုဝင်နေမှချုပ်ဘုခန္ဓာပါဘုရား။ဒိဋ္ဌိကရောထုတ်သွားတဲ့ကလေးသေးကြပါလားဘုရားတို့လောကကကျဲလို့ဒိဋ္ဌိရင်ချုပ်မယ်ဆိုတာမှတ်ထားကြပါဘုရားရှင်းမလားဘာကရင်ချုပ်မှာပါကဲဒိဋ္ဌိကရင်ချုပ်တော့ဒိဋ္ဌိကတန်လောကကတန်ဒိဋ္ဌိကသံယုတ်တန်ဆိုတော့ဒိဋ္ဌိနဲ့တွဲတဲ့လောကလည်းပြုတ်သွားပြည့်စုံတယ်အဲ့ဒါလေးထောက်ကြည့်တဲ့အခါကျတော့မှဒကာရမတို့ဒါကသောတာပန်တရားဝင်ဟောတဲ့တရားဖြစ်နေတယ်နတ်မိတ်များကျတော့ဒကာရဏကံတရားဟောရပါပေါ့ဗျာဘုရားနိုင်ရလည်းရှိတော့ဟောရတဲ့ခန္ဓာကိုယ်လေးရှိနေချင်းဘာပဲတွေ့သေတရားနဲ့သေတာလည်းရှိရမြောင်ကြည့်ခန္ဓာကိုယ်လေးရှိလိုက်လို့ချင်းသေတရားပေါ်လာတယ်ပေါ်လာတဲ့ဓမ္မကသေသွားတာရဲ့ဒါပဲရှိတော့ရှိဒုက္ခပြဒုက္ခပဲရှိပါဘာရှိပါလဲအဲဒီကဘယ်နဲ့နေနေသိအောင်ကြက်ကြက်ပွားပါမကတိတ်တာကိုဘာဝေသဘာဒိဋ္ဌနဲ့သူ့ကိုဘယ်နဲ့နေနေသိအောင်ပွားပါဘွားရဲ့သမှုရကနင်းနေပွားပွားလို့ပေါ့ဗျာအမှကြည်ပလာလို့ပေါ့ပထမတစ်ချက်ဇေနင်းနဲ့ပွားလိုက်တာနောက်တစ်ချက်ဇေနင်းနဲ့ပွားလိုက်တာကြည်ပလာခြင်းသောအငြိစေဝိဇ္ဇာတနာတွေဟာဒကာစက်ပြောင်းသွားတာ။ဒါဖြင့်ကြွားရသည်ကိလေသာကိုကြောင်းတိုက်တာ။ကြွားရသည်ကိလေသာကြောင်းတိုက်တဲ့အခါကျကြည့်တဲ့နေ့ကျဲတဲ့ကုံသွားတာဒီကြည့်ရသုံးချလို့ရ။ဟုတ်ပြီပဲ
ကြက်ကြက်ဘွားပေးလို့ချင်းစေတုကစေတုကကြက်ကြက်ဘွားပေးလို့ချင်းဖြင့်စေတုကပြေတုကကဒုက္ခတည်းဘွားကလည်းတပည့်ကြက်အဲသေးတာကပါလေအဲဒိဋ္ဌာနုတ္တရာဓမ္မုတ္တရာဒိဋ္ဌာနုတ္တရာဓမ္မုတ္တရာမသေးဘူးလေကဲဒီလိုသိရင်ပဲလေးကသွားရစီတယ်အမှန်မှန်ရှင်းမတော့ဘူး။ဘောတော့ဘယ်ကြောင့်ရှိရပါတော့လို့မေးတဲ့ခါကျတော့မှဒီဖြစ်ဒုက္ခဖြစ်ဒုက္ခဒီကံကဓမ္မတို့ရှုရင်းမှတ်တတ်တယ်ဖြစ်ဒုက္ခဖြစ်ဒုက္ခကရှိရမှာညာသူတို့ရှိရတယ်ဒီရှုတဲ့ညာကဒကာကျွေဖြစ်ဒုက္ခဖြစ်ဒုက္ခမရှိတဲ့ပဲရှုတော့အဲ့ဒီဦးပြီးတာမရှုရဘူး။ဓမ္မကဖြစ်ဒုက္ခဖြစ်ဒုက္ခရှုနောက်ကျရင်ရှုပါနဲ့လေဒီညာကဘယ်ဥပ္ပောမရှိတာကဥပ္ပောဒုက္ခမရှိတာနေဒုက္ခမရှိတာနိဗ္ဗာန်ဒါဖြင့်နိဗ္ဗာန်နဲ့မဲ့ပြန်မရှိဘူးဘာမှတော့သံဒိဋ္ဌာနုတိယနဲ့တဲ့ဒါကဓမ္မအပါယကံတိယလောဘတွေသိသောဒိဋ္ဌာနုတိယဆိုတဲ့ဒိဋ္ဌိအပေရားနေတဲ့လောဘသိသောတဲ့ဆိုတာဟောကြတယ်ခဲတာကပေါ်ပြီးနေလာသေးတယ်ငယ်ဒိဋ္ဌံပြိတာအပေပြိနေဟောတာဖြင့်ပထမနိဗ္ဗာန်ရောက်ပြီမရောက်သေးဘူးလားဘယ်နိဗ္ဗာန်ရောက်ပါ့မနိဗ္ဗာန်ရောက်လို့ချင်းဖြင့်ဒုတိယတတိယနိဗ္ဗာန်အတ္တကတဲ့အလွယ်လေးရှိပါချင်းကြတိုင်းရနေ့နိုင်ရှိလို့ဒီရင်တော်ရအောင်